ဘုံဘုံကြီးရောတရားပြကြတဲ့ယဟန်နေရောဒီလိုက်နေရောလဲအမြဲတမ်းအထိုင်တိုင်းပြောနေအနေစားချက်အနေစားချက်ပြောတာတော့ဘယ်ကိစ္စအဖြစ်ဖြစ်ဘယ်အလုပ်အဖြစ်ဖြစ်ဘယ်သဘောတရားပဲဖြစ်ဖြစ်အပြောအမှန်လွယ်တယ်အနေစားချက်အနေစားဒုက္ခအနတ္တမွေးတဲ့ကဘိုးဘွားအဖေအမေတွေအစဉ်ဆက်ကကြားလာတိလာအနေစားမမြဲတဲ့သဘောအနေစားမမြဲတဲ့သဘောအနေစားချက်တကယ်တည်ခဲ့တယ်ဆိုတာအဲ့ဒါကြောင့်မလို့ခုနကတရားပြစခန်းစားရရက်ကလေးလည်းဆရာတော်ကြီးကိုယ်တိုင်ရောတရားပြတဲ့ပုဂ္ဂိုလ်တွေရောပြောနေကြတဲ့စကားတည်ခဲ့တဲ့စကားအတိတ်ပဲသိရမှုကတကယ်နည်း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 တွေးရင်နည်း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 ဖြင်းတတ်မြင်တတ်ရင်ပို့ပြီးတော့လေးနေတာအတိဘုံအန္တန်ခက်တယ်ဆိုတာဘယ်ကိစ္စဘယ်အရာပဲဖြစ်ဖြစ်လဲသိတဲ့လူကအဖို့ကလွယ်တယ်မသိရင်ခက်တာခုနကတော့ဟိုယောဂီတွေနဲ့ပြောမိတယ်နော်မတိလို့အခက်နေကြတာအဲ့ဒီအနေစားချက်ပြက်ပြီးတဲ့အရာတိုင်းအရာတိုင်းဖြစ်ပြီးခဲ့တဲ့အရာတိုင်းအရာတိုင်းဟာဘာမှပြန်ပြီးတော့အစအနအတူအစတစ်ခုတောင်မှဘာမှပြန်ပြီးတော့အရေးအယံပြန်ထင်ပေါ်လို့မရဘူးဥပါဒံအာယုံမှာပဲပေါ်လို့ရတယ်ပြီးခဲ့တဲ့ဥဒင်းတို့အာယုံအထိုင်နော်အခုဥဒင်းတို့ယောဂီမဆုံးသေးလို့ခဏလေးဒီပေါ်မှာရောက်နေကြတဲ့အချိန်ကာလအဲ့ဒီအချိန်ကာလဒီပင်နေကုန်လွန်ပြီးခဲ့တဲ့အတိတ်အဲ့ဒါကိုပဲပြစ္ဆုတ်ပန်တဲ့ကပြစ္ဆုတ်ပန်တဲ့ပြောကြမယ်ဆိုရခုရှိစေဖြစ်စေအချိန်ကာလလေးရဲ့အတိတ်အနာကပြစ္ဆုတ်ပန်ကာလ၃ပါးအခုပြန်ကြည့်လိုက်လေဟိုးပြီးခဲ့တဲ့တုန်းကစခန်းစမယ်စခန်းလုပ်မယ်လို့ဆိုတဲ့ကာလကြီးစခန်းလုပ်ဖြစ်တဲ့ကာလကြီးစခန်းစခဲ့တဲ့ရက်ဒီကိုရက်ကြီးတောင်ထိုင်မှာ၃နာရီဖြစ်မှာဖြစ်ပါမလားအိမ်မှာလေ့ကျင့်ကြည့်တာမဖြစ်ဘူးလိုင်းအစဉ်ပြေးပါမလားဖြစ်ပါမလားထိုင်နိုင်ပါမလားဆိုတဲ့အကျိုးဘူးအမှုဘူးစိတ်တွေလောကမှာရုပ်တွေမထတတ်လို့ပင်ပန်းနေစိတ်တွေမထတတ်လို့ပင်ပန်းနေရုပ်တွေထတတ်အောင်စိတ်ကလေးတွေထတတ်အောင်ရုပ်အကြောင်းသိအောင်စိတ်အကြောင်းသိအောင်ပေါ့ဟိုရုပ်နာမည်ရှိတော့ရုပ်အကြောင်းသိအောင်နာမ်အကြောင်းသိအောင်ပေါ့အလွယ်တကူနားလည်အောင်လောကစကားနဲ့ပြောကြတော့စိတ်အကြောင်းသိအောင်ပေါ့အဲဒီရုပ်ကလေးတွေထတတ်အောင်စိတ်ကလေးတွေထတတ်အောင်ရုပ်မပင်ပန်းအောင်စိတ်မပင်ပန်းအောင်ရုပ်ပင်ပန်းလို့စိတ်ပင်ပန်းလို့လောကမှာလူတွေတစ်ဆက်တစ်ပါးမီတောက်လာအောင်နေတယ်အဲဒီရုပ်ကလေးတွေစိတ်ကလေးတွေထတတ်ရင်ရုပ်သဘောနာမ်သဘောတွေသိရင်စိတ်ကလေးတွေထားတိုင်းရုပ်သက်တာတဲ့စိတ်သက်တာတဲ့လွတ်မြောက်တဲ့အေးချမ်းတဲ့ငြိမ်းချမ်းတဲ့ပေါ့ဒါလောကပြောနေပြောတာနော်ဖုံဖုံတို့ပြောသလိုအဲ့ဒီအေးချမ်းတာမရှိဘူးလွတ်မြောက်တာမရှိဘူးကြည်တာမရှိဘူးငြိမ်းတာမရှိဘူးချုပ်တာမရှိဘူးအဲ့ဒီလူတွေမရှိတာဒီကိုမှနိဗ္ဗာန်လို့ဆိုတဲ့နိဗ္ဗာန်မျိုးမဟုတ်သေးဘူးလောကချမ်းသာအနေမျိုးနဲ့ကိုစိတ်ကလေးလွတ်မြောက်တယ်ခင်ဗျစိတ်ကလေးကြည်ကြည်လင်လင်ဖြစ်တယ်အေးချမ်းချမ်းဖြစ်တယ်စိတ်ကလေးသာသာရရဖြစ်တယ်ဆိုတဲ့စိတ်တည်ငါလေးတွေရဲ့ဖြစ်ချက်ဖြစ်ချက်အဲ့ဒီအဖြစ်ကလေးတွေကိုကိုယ်မှာခံစားမှုတွေနဲ့သိနေတယ်ဆိုရင်ကိုပဲကိုယ်စိတ်ကလွတ်မြောက်မှုပေါ့တရင်ငါလို့လည်းပြောလို့ရတော့အဲ့ဒီတရင်ငါလေးတွေဆက်ပြီးတော့ကိုယ်ဘဝတာတစ်ခုလုံးကိုယ့်ရဲ့တသက်တာပေါ့အဲကြောင့်သာသနာဆိုတာမြတ်စွာဘုရားသာသနာ2500ထားခဲ့တယ်ဝိမုတ်တိယူကခေဘုရားရဲ့သာသနာ2500တရားရဲ့သာသနာ2500စီထားခဲ့တဲ့သာသနာအိုးနောက်သာသနာ2558 2559ပဲရှိသေးတာပဲနောက်သာသနာ2000ကျော်တောင်ကျန်သေးတယ်ကိုယ်နဲ့မဆိုင်ဘူးနော်ဘလို့ဆိုင်မလဲဆိုတော့ခဏဦးသိန်းတို့ဒီယောဂီတို့ဒီအသက်60ရှိတဲ့မေတော်ကြီးများနော်ဟိုတခါကြီးများနောက်နေရလာကုလို့ကျုပ်တို့တက်တန်းနဲ့20ပေါ့ဗျာနော်60ရှိတဲ့လူ80ရှိတဲ့လူ15နဲ့20အဲ့ဒီ15နဲ့20ပဲကိုသာသနာဘက်ကိုဥလှက်မယ်သာသနာဘက်ကိုလိုက်စားမယ်သာသနာအပေါ်ကြီးညိုတဲ့စိတ်နဲ့သာသနာအလုပ်တွေလုပ်မယ်ဆိုရင်အဲ့ဒီကို့အတွက်သာသနာတက်တန်း20ပဲရှိတယ်2540ကျော်လောက်ရှိတာ ਨੇ တွားပြီးမတွက် ਨੇ အဲ့ဒီအခါမှာကိုနေကဖုံဖုံဟောတယ်လို့ပဲဝဲတဲ့လဲနေလို့ရှိရင်တော့တပတ်မှာကို့အတွက်တမိနစ်တောင်ကို့အတွက်သာသနာဖြစ်ချင်ရမှာမဟုတ်ဘူးเนาะဒါသာသနာဘက်ကိုဥမလဲတဲ့လူတွေအတွက်ပြောတာပါဒီနေ့ဒီလိုနေရာမျိုးမှာရောက်ပြီးဒီအကျင့်နေကျင့်နေကြတဲ့လူတွေကတော့ထပ်ဖန်တလဲလဲဒီသာသနာနဲ့စုံနေဦးမှာပဲလွတ်မြောက်ကြတဲ့အကျင့်တွေလည်းကျင့်နေကြဦးမှာပဲစုံလဲစုံနေကြဦးမှာပဲလွတ်မြောက်သွားလို့ဒီသာသနာကနေပြီးတော့ဟိုဘက်ကျော်ပြီးတော့တမ်းမြာကနေလွတ်မြောက်လို့ပဲအေဂျင့်နဲ့နေပန်နေရာတွေကိုလည်းရနိုင်အောင်ပါဆရာတော်တို့ပြောတယ်အမြဲတမ်းချင်းတဲ့ပုံကိုယ်တွေမှန်သမျှအနည်းနဲ့အမြန်ရကြမှာပဲဆိုတော့ဘယ်တော့အားရှိစရာကောင်းလဲဗျာအားရှိစရာကောင်းအောင်ပြောတဲ့စကားမဟုတ်ဘူးမင်းရဦးတင်ပြောခဲ့ပါတယ်စကားတစ်ခွန်းရဲ့
ထွက်လာတဲ့စကားတခွင့်ရဲ့တက်ရောက်တဲ့အတိပယ်တက်ရောက်မှုတွေဟာတစ်ဖက်ကလူကြိုက်အောင်ခမုန်းတို့ဘယ်တော့မှပြောတဲ့စကားမရှိဘူးအကြိုက်လိုက်ပြောတာမရှိဘူးပြောတဲ့စကားပေါ်မှာလောကပြောနေပြောကြမယ်ဆိုလို့ရှိရင်တော့ဟိုအကောင်းပြောတာမဟုတ်ဘူးပြောတဲ့စကားတွေဟာအနှစ်သာရပြုတ်လို့အကောင်းဖြစ်နေတာပေါ့အကောင်းအောင်ပြောတာမဟုတ်ဘူးပြောတာတွေကကောင်းနေတာဘာဖြစ်လို့ကောင်းတာလဲဆိုတော့အကျင့်စရဏဘ
Mudi Mulu, Alipit. Or Jinna Bogur and Jinna Bogur and Yaja Mabe, and Nina Amyansa. We moody you got kit. No, we bother Nadia, we bother not Jinny Bomia, you know, Dori Downy Mabe, but Jinya. Or now Muri, you are about Yalade, a good Ainio Yalade, or good Canareo Yalade, Lu Pomo Mira Bionia, good than also, think of Madame Pomo Hogabili. Aro, Babana go to a pinny there, Babana go to a Jani there. Good that she thinks she needed, Timunet, the unit. Nandiali twenty the chain gala lit the kudida, a dine dali the kudida, gala lit the shoudida, good at Babana. Arama the choice, who jobido Ugila daru, Sara Ugila daru, Bioretma, Miran Lupavare, Jojo be meo meo be doing the jada. Jojo meo meo doing the jada at him, a bloody duty, Joja meo jada, the yogi, Mabana Muno, Mabalu di Jinni Jenna. But in Miriam, yes, I'll be up when a Kajaroma, who are on Subido. A Bessie, a Jinny, the Marie Jinny, Jimmy, Lonnie Jared, Mion Jared Ludi. Pero, ha, Becca Lama, Puenems, Madire, Cavari, Dinche, Chi, Bidoma, Pueme Piado, Lolo Zegu, Calago, Joe Bido, Mion Jada in the sign. Dini, Jinjans, out of the Boguria, Dijabo Jajama, Dijabo Pijama, Dijabo Pide, a people, Mama, Mimidu, Lolo Ze, Piso Bamboma, you build me up, Malem Shibu, two lambs you. Ogo Tadua Machide, a mini boma. Mabe Duang, Amin and Adi and Najare, so that a Yuri, a you marry. Adi, a you marry boma, can ye be up? Go, a you go, Swanago, can ye need a sadi young, doga young, the sadi, the didi, the genie geno, the didi, the body are you look at nine at Kalajala jaw. Kona Udin Zagakan who have your gave the book. Ejong, Nyang, Chok Jong to it. Ejin, Yijin, Chokin, Yada Lidu, Kanza. The Yadago, Kanza Geno, Jena Mubene, the logo, Luchin Abin, the Yudayamu, Yachita, no? Hello. Good, then, no, the Lugin, Kona Sala, Gejara, the Yakani Sala, Yakanido, Shiamiobi, Kuyamiobi, can it? Good, tainted time be, nicking tainted time, Messido. Good, then, also, Biobad, Jabule Biore, Pomer, and Yatang, Machin, Wood, Dibio, Togodia, Junior, Adojade, the Biruama, Bibaba, Bibi, Lajade, Yogi, Alo, Ado Rijin, Marushina, Quema. A day time show me, nya, a tie, no? Now you will up. Oh, Gancha, a beachy, bido, Ogada, Kuro, Julian, and Krobio, Sierra, Tiabia, Sierra, you crowded a season in Lome, a canna season in a lonely woo. Who Lubo Damo, would do Jim Woody left, who summon in a common in air, within the Honey, we good in the time in Bido, Bio, Bido, Menino, but the Ruba, the season, Eldo, a season, Lajara, Pomona, season B, because season B is originally Tarido, Pomo, and in the Bama, Tumbio, a chain Russian, I come out with low lemon. เนี่ยก็เสียเราเลยเสียเราอ่ะขึ้นอยู่ไปบาดเนี่ยแทงตะไทนอกผุบเลยไอ้เด้อะไรด้วยโหกูกูสึกกลิ้งมาวันตําหมู่เพียงเลยติติทาอ่ะโหเนาะวันแหนหมู่เพียงเลยติติทาอ่ะแล้วตะเกลุเนี่ยสึกแต่มากองนี่เพียงไอ้มากองเพียงแต่สึกกลิ้งตะติทาเลยเนาะตาไม่ใช่อย่างรู้เปล่าล่ะเนาะสึกมากองนี่เพียงตะติเลทามากองสึกมากองตาไม่ใช่หรอกว่ะผิดเจ้าไม่ใช่หรอกบ่เนี่ยดาลีเลยจูปี้เปียวๆท่าล่ะ ဘာပဲဖြစ်နေနေထိုင်နေထိုင်နေထိုင်နေပုံမှာဦးဇင်းတို့အမြဲတမ်းပြောတယ်ဒါကဟိုတော့ခွဲပြီးတော့ငါမင်းကြီးခုနမင်းခုနမင်းလောက်ဖြစ်ပါတယ်အထိုင်နေထိုင်နေမှာကြားနေတဲ့နာနေတဲ့မှတ်သားနေတဲ့စကားတွေရှိတယ်အဲ့ဒါဘာလဲဆိုဒီနေရာမှာနေမှမဟုတ်ဘူးဦးဇင်းတို့ဒီဆရာတော်ကြီးအစပြောနေကြဆရာတော်ကြီးကိုယ်တိုင်လည်းပြောတယ်ဆရာတော်ကြီးတို့သဘောကငါယောဂီ ဒီတရားကျင့်ဒီလို့ဒီရိတ်တာလာမှငါငါရောကိုယ်ဝင်နေရမလို့ကိုယ်စီလာမှာဆိုတဲ့အယူအဆွဲမျိုးနဲ့ဘယ်တော့မှမရှိဘူးတပည့်သားမိပဲဖြစ်စေကိုယ်နဲ့အတူတူကျင့်ဖို့ကျင့်ပဲကျင့်ပဲဖြစ်နေပါစေတနေ့တည်းရသွားပြီးတော့ပြတယ်နေရာဌာနကပုဂ္ဂိုလ်ပဲဖြစ်ပါစေအဲ့လိုဆိုကျင့်ပြအောင်မလားကျင့်ရအားထုတ်ပြအောင်အားထုတ်ကြဘယ်တရားဘယ်ဆရာသမားပဲဟောနာကြအဲ့ဒီတရားတွေနာတရားတွေပွားများကြတဲ့
ဥစဉ်တို့ဒီယောဂီတရားဓမ္မတို့ဒီခန္ဓာအကျင့်နဲ့
sahabine, nabine, but the adding about Tyson, the Pubi Nyan Puni. I then go. Now, be a china, Dambushi, a china. Dima Meroidi party, she's condensed your shisave or Meroidi party. Oh, Naru, the married me, Kangoni, Naru, oh, the Jigama, Tisia, the Mamuna, do the Tiari, lower the Dijin, the Gian, the Lucy, so need the same machine, da, Giliba, a good to say, but the Mubiomas. Be a china, Dambushi, a china. ဦးဇင်းတို့ကိုယ်တိုင်ရှောက်ဘူးတယ်ဆရာတော့ဆရာတော်နဲ့တွေ့တာတပည့်တော်တို့နောက်ကြတယ်ဖရာဘာမှမပြောဘူးလှည့်ကြည့်ပြီးညနေအောင်စင်းကြည့်နေဘာဖြစ်လို့လဲလို့လည်းမမေးဘူးကိုယ်လည်းဘာဆက်ပြောမှမသိဘူးဖြစ်သွားတယ်နောက်ကြတယ်ဆိုတော့ကိုပြောတာတော့ဒါမှမဟုတ်ကိုမေးရှောက်လိုက်တော့ကိုမှရေရရှိဩငါဒီအယူအကြမှာဆရာတော်နဲ့ဦးဇင်း50 ကိုယ်ပဲဆက်ပြီးတော့ရှောက်လိုက်ဒီပြတော့ဗျာဒီတဲ့ရကြမှာဆရာနဲ့တွေ့ရစောစောကတွေ့ရင်အရှင်ဗျာတိတဲ့အချိန်ကတန်ဖို့ရှိတဲ့အချိန်ဟုတ်လားဗျာတခါကြီးတို့ထင်ပါကြီးနော်တိတဲ့အချိန်ကတန်ဖို့ရှိတဲ့အချိန်အဓိကတော့မေတော်ကြီးတို့ပေါ့မနေ့ကဖုန်းဖုန်းပြောတဲ့ငကုလပိတာငကုလမာတာတို့နော်အသက်အရွယ်ကြီးပြီကြာကြာမထိုင်နိုင်ဘူးထိုင်ရင်လည်းခါးကမခိုင်ဘူးနာကျင်လည်းနာကထိုင်တယ်နော်က
ဆုံးဆိုင်ဆုံးစီတရားဆုံးလို့ခေါ်လဲဆုံးစီတရားတခါခွင့်နှစ်စီသုံးစီကဘေးတင်ငန်းပေါ်တို့ပြီးပဇောင်းတို့မေးတို့ကတ်နေကြဘုံဘုံဆုံးနေဖျားသွားလို့ဆုံးနေဖျားသွားလို့ကိစ္စမရှိဘူးဆရာလေးတွေဘူးဦးဇင်းတို့ကတော့ဒါကိုဘာကိုတဝိုင်းနဲ့စားလို့နည်းနည်းလှမ်းလာပေါ့ကိစ္စမရှိဘူးအဲ့ဒါငါယူမသွားဘူးတင်နေတော့ဘူးချမ်းပြခဲ့မှာအမွေပေးတာပေါ့ဗျာဒါပေမဲ့မေတော်ကြီးတွေအဲ့လို ကိုယ့်အသက်အရွယ်အချိန်ခါနဲ့ဖြစ်နေတဲ့သဘောတရားတွေဒါတွေသမီးတွေအတွက်အဆက်ဆက်အကျဉ်းဒါတွေသမီးတွေဘက်ကပြန်မြင်ရမှာလဲပဲကိုယ့်ဘာကိုခံရတဲ့ညံသွင်းပေါ့ဩငါတို့အဖေတို့လို့အမေတို့လို့ဒီအဖိုးဘွားတွေလို့ငါတို့မလွဲအကန်ဒီကန်ဆက်တွေဖြစ်ကြမှာပဲဆိုပြီးတော့အဲ့ဒါဘာလဲဆိုတော့ဒီနေ့ကျင်စဲအားထုတ်စဲဖြစ်တဲ့အသည့်တွေပေါ်မှာငါဆွဲဆွဲငါကကတ်နေကြတဲ့အကတ်အညိတွေအပေ
ကျင်းမြောင်မှုပေါ့နော်ဘယ်တော့အရှိစီရကောင်းတယ်လေကရင်မာကြီး၃တိုင်နေနေဆရာတော်၆နှစ်ကာလကာလဆိုတာဒီထဲမှာအဲ့လိုမျိုးပုံကိုယ်တွေကတရား90ရှိရတော့ပိုင်ပါနေမှာပေါ့ယောဂီရမှာပြန်သွားနေဆိုတရား90ချောက်ပဲရှိတော့ဒါပေမဲ့တရား90ရှိရတော့လုံးအပြည့်ဖြစ်နိုင်ပါရဲ့နော်စင်ကူယောဂီတွေအဲ့လိုဖြစ်သွားရင်တော့နော်တို့တို့နောက်အကျွတ်လွတ်တာပေါ့ဗျာဆရာတော်ကြီးတော့နော်အဲ့လိုပါအဲ့တော့ကျင်စေအ
Sulu, Menega Meroi, Dodder Denwe, within a canaz of Rabio in a shop. The video do Injayan, Tabin and Dabo, no? But Kri Dugu, Winaho, Tomaila Pide. I don't do Babe, the Loga de Matilu, who allowed to turn to the Babe. Mimido, Timalabi, the Nante, the allegiance you there, only the Yang Kulong, Indirida, Yaina, Sanguna, Sa. Sickly, the more I win, you know, Nina Mura Lidia. Go, Ima Gujina, I told you, I had a chin lady, Lulu, Dima, Sia the Marine, Piare, within the line in the Ninica Gandia, Kajaro, Ima Jaro, Lulu Gube, Mimido, Zia Honey, Bimida, Baby the Pibara, Baby the Pion, Labi, Nina, Nibia, Yuja. Arima, Conara, Shua met the warrior, Kanangava, Yuna number Kanangava, Boma, Shukoji, Payba, Baba, Pekamatanda, Idwa, Pesia, the Mabe, Ho, Ho, Bio, Bio. Pomoni Biodrube, Tia Biara, Mimi, Kana Machini de, Daji Liba, Pobian, the warrior, Pobiarama, Gamatansia, a sit. Adi Boma, Mimiga, Nalong, a mere maline gi bido, Eddi Uzi bido, Eddi Uzi needed a carin and carima, Kana Naba bid a you wouldn't have been ya binkara winning, Kana tabajinzi boa, Ayung Naba Miazi Nana, Liago Mano, Ayung Naba Bogani bido. Manadigara, Pawan Legani, do I be the Timulid, Timulid, Labio, Quapri Tani Buha, Taco, Lunga Diga. Taga Lulu, Pama Shuziam, Pama Shuziam, Usanima. Ado, you don't know of ya, you don't know let a ginchonari, a jecherari. Ado Barago, Adoale Tibo Madonga, Nagotada, no? Same Munian Chidele, the Sashi Bimbo, no? Adi Tiu, Qua Labio, Cheme, Jime, Sinjimezune. Yodina Boma. Adi Yona Boma, Pinide, Pep, Shuque, Pep, Biuma, Galum, Mayade, Mimi, a John Mimune,
Parami no nello be pipi, no? A jam human, Mimi, a day you at Chinkaya, Manyani, Timuri, John, Chuin Lube, pipi. Ari Kana Nabarega, Tabamo, Tabaha, Ayun Choban, Ayunga, Ayun Chon, Shin, Bido, Pinny, sick, a sin idiot. The cool thing, Lucien, Hoduro, Rize Lube, no? The new levy, the Babalitan, the Vene, they actually don't go tibale, a two head I pupa. Now the Nibio, Time Machida, Pretty, Kajinanya, Shogan, the actually don't know, Juve Jammy, a computer. နောက်ဆုံးအလုံးကြာကျိုးပါတော့ပါရင်ပါတော့တယ်တွေ့တဲ့ပြီနေဖို့အဲ့တော့ရှုခွက်ရှုခွက်ဆိုတဲ့ဒီညမှာတချို့ယောဂီတွေကဥစဉ်မေးတာရှိတယ်ရှုခွက်ဆိုတာဒီပြုတ်နားမလဲဘယ်ဟာကိုရှုခွက်ရှုခွက်ဆိုတာရုပ်ရှင်နန်းစင်မှာပဲရှုခွက်မဲ့တရားဖြစ်တဲ့အတွက်ရုပ်ရှင်နန်းစင်မှာရုပ်မှာဖောက်ပြန်နေလို့တော့ပေါ့ဖောက်ပြန်နေဆိုတာလဲပြောင်းလဲတဲ့သဘောဖောက်ပြတဲ့သဘောပဲအဲ့တော့အဲ့
piano to Sude. I pop piano the body do. The pop piano the body there, do about you, dear, show the bawa, pibioin. I do, Babio, Kanzare, a disic, Kanzalu, Kone, Kanzara, the Bojare, Kanzara, the Bomajabu, Nilu, where she did, Manilu, the Bomajan and Mulemakan and Muse, Sadie, Pit, the Bogama, Widena. Sadi, Bijare, Ludi, solution, Widenakana. Adao, where shoe, no? ញ៉ៃញ៉ែမျောတယ်ဆိုတဲ့အပီလေးတွေဖြစ်နေလို့ရှင်ဒီရုပ်ပိုင်းဆိုင်ရာပုံမှာထောက်ပြီးကြည့်တာဖြစ်တဲ့အတွက်ရုပ်ဘက်ခံနေနေရှုเนาะအဲ့ဒီမှာခုနကဟာဘာသလုံးအဆုံးဆရာဦးကေလာသာပဲဟောဟောဆရာလေးဒေါ်ခင်မိတ်တို့ဒေါ်ကြီးကတို့ပဲဟောဟောဖုံဖုံကြီးကိုယ်တိုင်ဟောလေဒါတွေဦးပဲဒါပေမဲ့အဲ့ဒီမှာဖုံဖုံပြောတယ်ငလုံးငလုံးလားလုံးနေကြတဲ့အတွက်ဘယ်လောက်ပဲတလုံးကြီးကိ
ထိုင်ရမှာဆိုတဲ့စိတ်ကသွားပြီးတော့ကလည်းကောဘလောက်ပဲနားရှင်းအောင်ပြောနေနေကြောနေတာဘလောက်ပဲတခုချင်းစီခွဲစိတ်ပြပြကိုမှလုံးနေတာအဲ့ဒါကိုလုံးတာကိုငလုံးနေကိုဒါပေမဲ့ဒီတမငလုံးကနေတယ်ကျုံလားငလုံးနေတယ်နော်ဒေါ်လုံးနေမလုံးနေရများလုံးလားအဲ့ဒီယုံမှန်မသိနာမှန်မသိတဲ့အလုံးနော်ယုတ်လက္ခဏာနံလက္ခဏာကိုယုတ်သဘောနံသဘောမသိတဲ့အလုံး เนาะปัญญาปรมัตถ์ကိုမတိခွဲကြပြီမတိတယ်အလုံးအဲ့ဒီလုံးနေတဲ့လုံဒီကားမျိုးတွေဘာဖြစ်လို့လဲဆိုတော့တစ်ဖက်ကယုတ်သောစိတ်သောသွားကန်ဥဒိနောအမြဲတမ်းပြောပါလေလောကမှာလူတွေပင်ပန်းကြတာတူတူငါငါပေါ့လေအရှင်ဘုရားတို့ကပါတယ်เนาะအကုန်လုံးเนาะတူတူငါငါပင်ပန်းကြတာရုပ်ကိုမထားတတ်လို့စိတ်ကိုမထားတတ်လို့ရုပ်ထားတတ်အောင်စိတ်ထားတတ်အောင်ရုပ်သဘောဘာလို့မထားတတ်လဲရုပ်ရဲ့သဘောကိုမသိတာတဲ့မသိ
ရမသိဘူးဆိုတဲ့အကြောင်းလေးနဲ့ပတ်သက်လို့ဟောတာလေးတော့သဘောကျတယ်ဘုရားလို့ပြောဘူးတယ်တခါတော့ကဟိုအင်္ဂလိပ်မင်းလက်ထက်တုန်းကကြာဘူးဗီဇလူတွေတော်တော်များများပါမှာပါဦးဇင်းတို့ရဲ့စာပေနှံ့စားကြတဲ့လောကအကြောင်းသိကြတယ်ဦးအဝေးကိုကြာဘူးလားဆိုတော့သူကမကြာဘူးလို့ပြောမှာပါဘာလို့ဆက်ပြောစီရင်ငါမင်းတို့တက်တာမင်းမျိုးအဲ့တော့အဲ့ဒါဒီအတူချုပ်ပြီးဦးဇင်းပြောပြမယ်တမ်းမသိရင်နော်ကြောက်
ကိုယ်ကောက်တမလာငွေကြီးနဲ့ပဲဆက်ဆံဆက်ဆံလူမွေးနဲ့ပဲဆက်ဆံဆက်ဆံပေါ့နော်အဲ့တော့တရားနဲ့တရားဓမ္မတိအဲ့ဓမ္မတိဓမ္မတိမှာဓမ္မတိရခက်ခဲတဲ့အကြောင်းဟာအင်္ဂလိပ်မင်းလက်ထက်တုန်းကအင်္ဂလိပ်မင်းလက်ထက်တုန်းကတော့ရွာစားမျိုးစားမျိုးပိုင်နေပိုင်နေရှိတာရွာစားမျိုးစားအဲ့တော့မျိုးပိုင်တယောက်ကရွာကိုလာမယ်လို့ဆိုပြီးတော့တကြီးကတင်းပြီးတော့မောင်းထုပြီးတော့မောင်းကျင်းနှင်းခ
Todu down as Amadan Yuda, Cookie at it down Yuda Java did it. Todu down as Yuda as a Mudu Muda, Muda Lubiora, Lemahoku, Ara, the Mu Piama Duine, no? Todu down as Yuda, Arama, and Yaraya Bu Yuda. I'll be out to the Bu Muda Lubiora, Lemahoku, no? I don't. Todu down as Jojo Lanan, ah, Mu by Laman Lubiora, Mu by me, Mu by me, Mu by no more, Mu by me, Mu by me, and so. I don't. Only chain and needle yard, nigging a yard yard. You by me, the G, my young B. You by the G, the India, Jojo Union, and Blue Man, Pabio, the Asidule, Yemian, Kisamia, Bolule, Pauvi, Parimia, Namaguam, Les, and Bale Bale Kalaja. Do then, J. Dubo, Luale, Yuajizu, or Luale Sone, and Adama. My dear Bale, you by me, do Nanga Balejada, doing at it,
ကိုတူကူသားတော့သွားပြီပေါ့လေတရင်တယောက်သွားပြီဒီလောက်သွားကြတဲ့ကြားလဲငါလဲမြို့ပိုင်မင်းဆိုတာဘလို့ပုဂ္ဂိုလ်မျိုးမှုမင်းဒီလောက်ဒုတုံတုံရင်တုံတုံနဲ့လူတွေဟိုစိုးရင်တကြီးဖြစ်ပြီးတော့ကြောက်ကြောက်ရွံ့ရွံ့နဲ့သွားနေကြတယ်ငါလဲမြင်ဘူးအောင်သွားအောင်မယ်ဆိုပြီးတော့သူကအဲ့ဒီဓမ္မကြီးကသွားတယ်သွားတယ်သွားလူတွားရရင်တို့ရှုတို့ရှုပြီးတော့သူကမြင်ရင်လို့မှသွားတဲ့လူကိုတာဝန်အရာခ
ကျောက်ရမှာပဲအနည်းယူသည်အနည်းရသည်တဲ့ဆိုတဲ့သဘောပဲတယောက်ကျော်နှစ်ယောက်ကျော်လောက်တော့မျက်နှာရှင်းရှင်းလင်းလင်းမြဲတယ်အချိန်နေရာလေးကြာကြအောင်မလေးတယ်အားလုံးကတိတ်ဆိတ်နေကြတာပေါ့ဟိုကလည်းဘာမှအခမ်းအနားမစားသေးတယ်မပြောသေးဘူးအားလုံးကလည်းပဲခါကျောက်ကျော်ခိုက်ယွန်းယွန်းနေကြတာပေါ့ဒါလည်းအလေးကူပြုတဲ့သဘောပေါ့လေကျောက်တဲ့ဆိုတာလေတကယ်ကျောက်တဲ့စိတ်လည်းပါကောင်းပါနိုင်တာပေါ့အဲ
အမလီတော်ဆိုပြီးအစကလည်းပြောတယ်လက်ခုပ်ကလေးတွေတီးတယ်အမလီတော်ဆိုသူအားလုံးကနေသူ့ကိုအာယုံဆက်ကြည့်ရအမလီတော်ဆိုသူကဘာဆက်ပြောလဲဆိုမျိုးပိုင်မင်းမျိုးပိုင်မင်းမျိုးပိုင်မင်းနဲ့လက်ဆက်တဲ့ငါငငယ်တုန်းကထိငယ်တယ်ရွာမြောက်ပိုင်းကငပြူးဟိုပြောတယ်အဲ့တော့မှမျိုးပိုင်မင်းကြည့်တယ် အတော့လာပါဦးသူလက်ရခေါ်တယ်ကြဲကြဲလေးမပြောရဲဘူးအတော့လာပါဦးအဲ့ဒါသူကရှေ့ရဲရဲတင်းတင်းသွားတာဗောငငငယ်တော့ကသူထိန်းခဲ့တာဗောဘာဘလူမှမပြောနေပါနဲ့ငယ်ကျိုးငင်တာလေပြီးရမှာအတော့ရင်ကျွန်တော်ကတော်ရင်းနဲ့လာခဲ့ပါမလို့အဲ့လိုပဲနော်ကုလည်းမျိုးပိုင်မင်းမျိုးပိုင်မင်းနဲ့ကြောက်မနေကြနဲ့နော်ရက်တည်သွားပြီဓာကြီးလေးမှဖောက်ပြန်တဲ့သဘောလို့သိရင်ငါတို့ငါ့ဘောငါ့ချစ်လက်မဟုတ်
bong ngaji ngalezwa. Uki da da do. Mian ambiole. Nga bong mo bu nga du mo ngaji mo. Ma ho da ho tin ni da. Ma shi da shi tin ni da. Be ma le du be ma le bong bian san zui ji. Nga du nga bong ngaji ngalezwa. Binya ri. Ari binya phomo ni mena ga ho ri. Binya ri u khwa bi chi wa de alu. Ari binya ri ne twa bong ni de twe. Cho de ha, la de ha, yu su de ha. No ji du kaung ni ha, ji du ma kaung wa tabo ja de ya kaung ni tabo ja de ya ma kaung lu lu de ya tin ni ja. Ari binya ri phyou lai, binya ri khwa lai lu ji. Nga du kaung bong ngaji. Khan sa yin khan sa de tabo li be. Pura tene down to Pobian, Pura tene down to Pobia, the Bomia Libeshi. The Bomia, the Bomia, the Bazar, the Bomia, Mohure. A man to get beat it. Daliba Pobian, the Botin, dinner, the body, Tilukanzare, Tilukanzare, do the bonnet to Bola, do the bonnet to Pipiaware. Oh, Adane, Lobido, Lageba, Budali, Kanzajinu, Corre, a boom of any. Dinali, Kanzajinu, Lageba, Dinali, go Corre, Dinim, Mohode, do the bonnet to Sonare, Dinim, Pujin, Downy, Ha, do the bonnet bed to Pianware. Go call a mode to go beyond Lulu Mia. Go pizza on Pandida mode to go beyond Lulu Mia at the ball. Do the ball do sound it. Another Korea Ada Lutimjo. Oh, inline, downline, bulline, Kanzaline, a dim pageina, Dunina, Lanina, Pichina, Miabu, Balloonina Yale, the deeds with it. Nyan it, the deedly Uzi, be the quality of Kajama. Delay done it. Pimuli to good ball at it. You pimu web pipi, says him a pipi, yos him a pipi. Dimuli to cook bolet, and dimuli, tea, video, the dili, tali dan it, depende, Lulu, within Joga Bubat, Lamia candidate, and my candidate, Lena Daljara, my leg, Lemia, the Pacala Bochavi. Dimuli, the ditabi of Peleda, Lulu, tea lay dan it, baby, tea lay dan a shimiza, dot the ditali dan a baby that she bought. Blau let Halevia, I don't know, to Medido Canada, no? A telling Lee, Lucianema. Tea the ditabia, tea the ditabia. A lul, Pianida, a lupinida, the tea Uzi, Nyanshi, and I dan it, depende, Lulu Piabida. Lulu Shubiza. Ah, she may appear that way. Be a dual singer. Since I mean, no say boy. No say boy, no say Shubiza say, Veroma Pianbo, you tune them you. Shibiza, Conan, Sakakan, who have yoga bibi. Shibiza, a chow a ya. Olumbiza, a chow a yariha. Pierbiza, no bay, Veroma Pianpi, you tune them you. Within a tassatan tanya, Conan, I what did change with the Gala, Gupian Yuya, the Miarobuli. No? Dine, no Veroma, the yogi, Gulu, a tang, a chain you, Piamasonia, the Lu, Mulu, Homo Mian and Bill. Eroma Bianbido, Sonsi, Mindu, and Jalam, you. Good any pshak and a double yet hell. Now the mini Jalu Bian yet, Adi Nakua, Quachania. No? Only the Lungan is a gem, a double is a yellow medieval, Uzino. Not a galley, not a dunder the mini, not well. Gemara the Cheshire, be the Bian yet, Uzin to do much money to my ball. No? I did, I mean, I'm pitcher, leader, and these are the worry, took out the worry, and that's what I meant to do it to every Baduan, the body, the Kubaganibo. I mean, Chajadin, Kunanua,
ကျွမ်းမြဝိုင်းရမြောက်ရှုံးစောတယ်ငပြူးပဲလို့တိလိုက်တာနဲ့ဒီပြိုင်နဲ့အတော်ရဲ့တူတူပြောပါဗျာအကျုံငယ်ကျွန်းခဏမပြောပါနဲ့ဆိုတာလို့ပဲဝေဒနာတွေလဲဟွာအကုန်လုံးပယ်ပြီးသားနော်အတုပါလက္ခဏာဆိုတာလဲအော်ဒီလိုစင်ကြီးရတာဗလားဒီလိုတွေးတော့ရပါလားနော်အော်ဓာကြီးလေးပါသဘောကဒီလိုတွေရှိနေတဲ့အတွက်ဒီခံစားမှုတွေပေါ်လာရင်ငါတို့ဒီလိုနှလုံးသွင်းလိုက်တာနဲ့အလိုလိုရှုပ်ပြီးသားပယ
အခုဒီမှာကိုရက်တာရဲ့ဘုံဘုံကမနေ့ကပြောတယ်အေးညနေအတိုင်းညအတိုင်းလျှော့ပေးလိုက်ပါတော့တဲ့တော်တော်လေးလေးသဘောပေါက်ကြပါပြီတဲ့ပြောတယ်ခုနဥစဉ်နဲ့ဆရာတော်စကားထောက်ခံနေနေပြောတာပါ190ရှိအောင်လို့သဘောပေါက်နေပြီးသားပါလို့ဟုတ်တယ်နော်အဲ့တော့ဘာပဲဖြစ်နေနေမိမိတို့ကျင့်တဲ့ကြံတဲ့အခါတိုင်းမှာသဒ္ဓါပါပါနဲ့စိတ်ကိုရွှင်ရွှင်လန်းလန်းထားအမြဲတမ်းပေါ့ပေါ့ပါပါထားဘာမှတောင်းအောင်တမတနိုင်တနင်းတပွေးလှုပ်เสียဘာမှမရှိဘူးသူ့တဘာဝအတိုင်းဖြစ်နေတဲ့ဝင်လေထွက်လေလေးပေါ်မှာအတိတ်ကတတိတိသာဆိုရုပ်သောစိတ်သောတွေမတင်းမဲနဲ့ပြည်ပြည့်ရွယ်လေးနေပြီးတော့အေးစည်းစည်းလေးလှုပ်သွားမယ်ဆိုရင်သူ့ဘာသူတတိအားကောင်းတမာတိတွေဖြစ်လာအလိုလိုညံဖြစ်အဲ့ဒါကြတော့ဘလူးမှလှုပ်ယူလို့ရတာတရားအလို့လှုပ်တဲ့လူတရားပဲစောင့်နေလာခြင်းလို့တွားခြင်းလို့တရားနဲ့ပတ်သက်လို့ခွင့်တိုင်းတာတို့เนาะကြံစီတွေးတောတာတို့ဘာရဲ့ခက်ခဲမှမရှိဘဲနဲ့တရားကနေစောင့်ပြီးအလိုလိုအစဉ်ပြေးလာတာဒီပြတော့မလာအားဘူးထင်တာဗျာလာဖြစ်သွားတယ်ဆိုတာအဲ့ဒါတရားအထုတ်တဲ့လူတရားကျင့်မဲ့လူအတွက်တရားကနေစောင့်ပြီးတွန်းပို့လိုက်တဲ့သဘောတည်းကိုယ်သဘောနဲ့ဒီပြတော့မနေကြိုးစားလာခဲ့ရတယ်လို့လာမပြောနဲ့ဟုတ်ဘူးเนาะအဲ့တရားကစောင့်ပြီးတရားကတွန်းပို့လိုက်လို့ဖြစ်လာတာဒီအခုလာဖြစ်ကြတယ်မလာဖြစ်ကြတဲ့လူကြတော့တကယ်အမှန်စစ်မှန်တဲ့တရားတရားမဟုတ်လို့တွေးပေါ့ဗျာ။မနေ့ကဘုဂရိယတက္ကမကြီးတို့အရှင်မြတ်နေရာတိုင်းတော့ကံပြီးတော့ပြောမနေပါနဲ့ဗျာဆိုတာမျိုးတို့တော့မဟုတ်ဘူးပေါ့။အနတ္တမဟုတ်ဘူး။အတ္တမဟုတ်ဘူး။အနတ္တတက္ကမကြီးတို့နော်။အဲ့တော့ဘာပဲဖြစ်ဖြစ်အာထုတ်တဲ့အခါတိုင်းအာထုတ်တဲ့အခါတိုင်းစိတ်ကလေးကိုရှင်ရှင်ပြပြထားကိုယ့်အိမ်မှာကိုယ်ပဲထိုင်ထိုင်မထိုင်အောင်မထိုင်နဲ့9မိနစ်ပဲထိုင်နဲ့10မိနစ်ပဲထိုင်နဲ့စိတ်ကလေးရှင်ရှင်ပြပြထားပြီးငါ9မိနစ်ထိုင်မယ်လို့စိတ်ပြိုင်ဖက်တယ်9မိနစ်ပြည့်အောင်ထိုင်။နိုင်ဝက်ထိုင်မယ်လို့စိတ်ဆုံးဖြတ်တယ်ငါနိုင်ဝက်ပြည့်အောင်ထိုင်အဋိဌာန်ကိုဆုံးဖြတ်ချက်တဲ့အဲ့ဒီမှာကိုယ့်ရဲ့စိတ်ဆွမ်းအားဒီငါနိုင်ဝက်ဆိုနိုင်ဝက်လုံအောင်လုံဖြစ်တဲ့လူပါလားနော်တနိုင်ထိုင်ပြီဆိုတနိုင်ဖြစ်အောင်လုပ်ကိုကိစ္စလေးပေါ်လာနေကိညာမှာတိုးထိုင်မယ်ညမှာတိုးထိုင်မယ်ဆိုတာမျိုးနဲ့ကြော်ရဲကြော်ရဲလုတဲ့စိတ်မျိုးတတအားနေတယ်ပေါ့ပြောရတာပေါ့အဲ့လိုစိတ်မျိုးမဖြစ်ပါစေနဲ့အဲ့လိုစိတ်မျိုးမဖြစ်ဖဲနဲ့အားလုံးခုနဖုံဖုံကြီးတို့ပြောလို့ကျင့်တဲ့ပုဂ္ဂိုလ်တိုင်းရမှာသူ့အထိုက်လျောက်အထိုက်လျောက်တည်းအားလုံးကသူ့ဘာသူသူ့အကျိုးပေးကံနေရှိပြီးသားနော်ကြဲအဲ့တော့တို့အားထုတ်ကြအောင်နော်ထိုင်နေပဲတက်ပြီးအောင်ကြိုးစားပါဗျာနော်